မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မင်္ဂလာရှင်မှာသတိပေးခံရတဲ့အကြမ်းဖက်စစ်တပ်ရဲ့မြန်မာတပ်မှန်အောင်ကြုံမှုဟာမီဒီယာတွေကိုကြောက်လို့ထပြေးသွားခဲ့ပါတယ်မြန်မာပြည်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းမိုင်းဆွဲခံရပြီး25ဦးသေသွားပါတယ်ဘိုးပြည်မျိုးကိုအကြမ်းဖက်စစ်တပ်ကအင်အားအလုံးရနဲ့ဝင်ရောက်စီးနှင်းပြီးဒီသူတရားခန့်ကိုတရားခံလို့ဖမ်းဆီးထားတဲ့သတင်းပေါ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အကျန်းဖက်စစ်တပ်ကပြစ်ခတ်လိုက်တဲ့လက်လက်ကြီးကြီးကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကလူတဦးသေဆုံးခဲ့တာနဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာအသံမှအောင်ကြုံမှုကိုဘင်္ဂလားဒေ့ရှ်အစိုးရကစင့်ခေါ်သတိပေးပြီးပြန်အထွက်မှာမီဒီယာတွေကိုရင်ဆိုင်ရဲလို့တမ်မတ်အောင်ကျော်မိုးဟာထပ်ပြေးနေပုံလေးကိုဘင်္ဂလားဒေ့ရှ်မီဒီယာတွေမှာအကြေတွင့်သတင်းဖော်ပြနေကြတာတွေ့ရပါတယ်။စက်တင်ဘာလ16ရက်နေ့ကမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မြေ 0.5 မှာမြန်မာစစ်တပ်ဘက်ကပစ်ခတ်လိုက်တဲ့မော်တာကြီးဟာကျရောက်ခဲ့ပြီးအသက်18နှစ်အရွယ်ရိုဟင်ဂျာလူငယ်တူသေဆုံးခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ကလေး2ဦးပါဝင်5ဦးလည်းဒဏ်ရာရရှိခဲ့ပါသေးတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကအကြမ်းဖက်စစ်တပ်ရဲ့မြန်မာတမ်မတ်အောင်ကျော်မိုးကိုစင့်ခေါ်ပြီးပြင်းပြင်းထန်ထန်ကန့်ကွက်ခရာပြန်ထွက်မှာအသင့်ဆောင်ဆိုင်နေတဲ့မီဒီယာတွေကိုရင်ဆိုင်ရတော့ပဲအောင်ကျော်မိုးထွက်ပြေးနေပုံတွေကိုဘင်္ဂလားဒေ့ရှ်မီဒီယာတွေမှာဗီဒီယိုတွေနဲ့တကွသတင်းဖော်ပြကြတာလည်းဖြစ်ပါတယ်ရှင်အခုတခါမှာတော့ရှမ်းကီနီဆက်မိုးပြင်းမြို့ကိုအကြမ်းဖက်စစ်ကောင်စီတပ်ကအင်အားအလုံးရွင့်နဲ့စက်တင်ဘာလ19ရက်နေ့မနေ့အစောပိုင်းကစတင်ဝင်ရောက်စီးနင်းခဲ့ပြီးဒေသခံတရားဝန်ကျင်ခန့်ကိုလည်းတစားကန်လို့ဖမ်းဆီးထားတယ်လို့မိုးပြဲ PDF ကသတင်းထုတ်ပြန်ပါတယ်အကြမ်းဖက်စစ်တပ်ဟာတန်ချက်ကအမြောက်ကားတွေအပါအဝင်လက်လက်ကြီးပစ်ကူတွေနဲ့ပစ်ခတ်ပြီးစစ်ကြောင်းနှစ်ခုနဲ့မိုးပြဲမြို့ကိုစတင်ဝင်ရောက်လာတာကြောင့်ကီနီပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနှစ်ဦးကြာဆုံးခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကနေထိခိုက်သေဆုံးသွားတာတွေများတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေစီကသိရပေမဲ့လည်းအရေးအတွက်အသေးစိတ်ကိုရန်ကုန်ခေတ်အနေနဲ့တိကျအတိမပြုနိုင်သေးပါဘူးအကြမ်းဖက်စစ်ကောင်စီတပ်ဟာအကြမ်းဖက်စစ်ကောင်စီတပ်ဟာလက်ရှိမှာမိုးပြဲမြို့ကစက်တော်ရဖုံးကြီးကျောင်းနဲ့မွေတော်ဖုံးကျောင်းတွေမှာတပ်ဆွဲထားတာဖြစ်ပြီးဒေသခံပြည်သူတရားဝန်ကျင်ကိုလည်းတစားကန်လို့ဖမ်းဆီးထားတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းသတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်စကိုင်းတိုင်းဒဇယ်မြို့ပေါ်ကရွှေတောင်းမင်းစစ်စေးကိန်းကိုမနေ့ညနေပိုင်းက PDF တပ်တွေကပြစ်ခတ်တိုက်ခိုက်ရာစစ်သား5ဦးသေသွားတယ်လို့သိရပါတယ်ဒီတက်ခတ်မှုကိုဒဇယ် PDF တရင်ချောင်းနဲ့မြို့နယ်ပကပပူပေါင်းအဖွဲ့ကဝင်ရောက်ပြစ်ခတ်တက်ခတ်ခဲ့တာဖြစ်ပါတယ်ဒီတက်ခတ်မှုမှာအကြမ်းဖက်စစ်တပ်ဘက်က5ဦးသေသွားပြီး3ဦးဒဏ်ရာရရှိခဲ့တယ်လို့ဒဇယ် PDF ကရန်ကုန်ခေတ်သစ်တင်းထဏာကိုပြောပြပါတယ်အလားတူစတင်မာလာ19ရက်နေ့ကစကိုင်းတိုင်းရွှေဘိုခန့်ခေဦးမြို့နယ်ရေဦးခင်ဦးရွှေဘိုလမ်းမှာရေဦးကနေစစ်ကြောင်းကိုမူးတင်ချောင်းတရားနဲ့တာကရကျေးရွာကြားမှာရှိတဲ့ဝေကုံကျေးရွာနဲ့တာကရကျေးရွာကြားမှာ3ကျဲ၊ဝေကုံကျေးရွာနဲ့ကံတစ်တရားကြားမှာ5ကျဲအသီးသီးနင်းမိုင်းတိုက်မိုင်းဆွဲမိုင်းတွေနဲ့တိုက်ခိုက်ခဲ့ပါတယ်ဒီတိုက်ခိုက်မှုကြောင့်စစ်သား12ဦးသေသွားပြီး9ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ခင်ဦးဒေတာကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်ရှင်ထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့ရန်ကုန်မှာအကြမ်းဖက်စစ်တပ်ရဲ့ဖမ်းဆီးတပ်ဖြတ်မှုတွေကြားတဲ့ကတော်လန်ရေးလူငယ်တွေဦးဆောင်ကဖက်စစ်စစ်တပ်အမြင့်ဖြတ်ချင်းမုံရေးမနစ်ညပိုင်းကခြိတက်ဆန္ဒပြခဲ့ကြပါတယ်ရန်ကုန်ဆန္ဒပြပွဲမှာဆိုလိုမုံတိုင်း Falcon Revolution Team FRD ဂလုံနီပြည်သူ့အကျိုးပြုလူငယ်ဖွဲ့စည်း RGY တို့ကတော်လန်ရေးလူငယ်တွေရဲ့ဦးဆောင်ကဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်ဒီတော်လန်ရေးမအောင်လင်ငါတို့လည်းရှင်သန်စရာဘဝပင်မရှိနိုင်စာတန်းကန်ဆောင်ကဖက်စစ်စစ်တပ်အမြင့်ဖြတ်ချင်းမုံရေးခြိတက်ဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်ဆန္ဒပြပွဲမှာပါဝင်တဲ့လူငယ်တူကတော့ဒီပွဲဟာမြန်မာပြည်သူလူထုနဲ့မြန်မာလူငယ်တွေရဲ့နောက်ဆုံးပွဲဖြစ်တဲ့တော်လန်ရင်ကာလမှာကျုပ်တို့လူငယ်တွေသွေးချွေးမျက်ရည်တွေရင်ထားခဲ့ပြီဖြစ်တဲ့အဲ့ဒီအတွက်ကြောင့်ဒီပွဲမနိုင်ရင်ကျုပ်တို့လည်းရှင်သန်နိုင်မှာမဟုတ်တော့ဘူးလို့ပြောဆိုခဲ့ပါတယ်ရှင်ထပ်မံပြီးတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ထောက်ကျန်တရားကျောင်းခြေလင်းတရင်ကိတ်ကိုတိုက်ခိုက်ခဲ့ရာစစ်သား2ဦးသေသွားတယ်လို့ Generation Y Gorilla ကသတင်းထုတ်ပြန်ပါတယ်။ထောက်ကျန်က106ချီလင်တရင်ဂိတ်မှာကင်းဆောင်လဲပြီးပကင်းထွက်ဖို့ပြင်ဆင်နေတော့စစ်သားတွေကို G1G မြစ်မခါ SDF နဲ့မဟာမိတ်အဖွဲ့အစည်းကပူးပေါင်းကတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။တိုက်ခိုက်ရာမှာလည်းလက်ပစ်ဘုံးတွေနဲ့ပစ်ပေါက်တိုက်ခိုက်ခဲ့တဲ့အပြင်သ
တနပ်နဲ့လည်းပြစ်ခတ်တာတွေလှုပ်ဆောင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်တပ်ကနှစ်ယောက်သေသွားပြီးဒဏ်ရာရှိသူတွေလည်းရှိတယ်လို့ Generation Y Gorilla ကဆိုပါတယ်ရှင်။ရန်ကုန်သတင်းတပုတ်ကိုထပ်မံတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းမရန်ကုန်မြို့နယ်အောင်ကပြေစစ်ကြောရေးရဲတပ်ဖွဲ့ဝင်တွေကအိမ်နောင်တဲ့လမ်းကမ်းကိုအဝေးထိန်မိုင်းနဲ့မနစ်ညကကိုးနိုင်ကဖောက်ခွဲတိုက်ခတ်ခဲ့တယ်လို့ရန်ကုန်မြို့ပြပြောက်ကြားတပ်ဖွဲ့ Last Battle PDF ကရန်ကုန်ခေတ္တရင်းနနာကိုပြောပြပါရတယ်။ဒီတိုက်ခတ်မှုနဲ့ပတ်သက်ပြီးထိခိုက်မှုတစုံတရာမသိရှိရသေးပေမဲ့အဖွဲ့ဝင်တွေအနေနဲ့ထိခိုက်မှုမရှိဘေးကင်းလုံခြုံစွာစောက်ခွာနိုင်ခဲ့တယ်လို့ဆိုပါရတယ်။ပြည်သူတွေအနေနဲ့လည်းစစ်ကောင်စီရဲ့စီးပွားရေးစစ်ရေးအုပ်ချုပ်ရေးထောက်တိုင်တွေရဲ့ဝေးရကနေရှောင်ကျဉ်သွားလာကြဖို့မြစ်တာရက်ခတ်တယ်လို့ Last Battle PDF တာဝန်ကကိုတက်ကရစ်ကပြောပါတယ်အလားတူမြောက်ကုံနဲ့တောင်ရုံတို့မှာလည်းမနစ်ကည9နိုင်ဝန်းကျင်ကဘုံးတွေပောက်ကွဲခဲ့တယ်လို့သိရပါတယ်ရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့စကိုင်းတိုင်းရင်းမာပင်မြို့နယ်မှာချီလင်တက်ပြန်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုစတိမာလာစကူရဲနေက PDF တပ်ပေါင်းစုကမိုင်းဆွဲတက်ခတ်ရာစစ်ကောင်စီတပ်ဘက်က25ဦးသေသွားတယ်လို့ဒေသကာကွယ်တပ်ဖွဲ့တွေကတင်းထုတ်ပြန်ပါတယ်။ဗန်ပွေးရာဘက်ကိုထောက်ပို့လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ကား3စီးခြေလင်တက်ပြန်လာတဲ့စစ်သားအင်အား50ခန့်ကိုဗရေသာမိုင်းလင်တွေတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။နနက်9နာရီကနေနေ့လယ်17နာရီအထိထိတွေ့မှုဖြစ်ပွားခဲ့တာဖြစ်ပြီး၄ချိန်တိတိဗရေသာမိုင်းလင်တွေတက်ခတ်နိုင်ခဲ့တဲ့အတွက်အကြမ်းဖက်တပ်သားအများအပြားလည်းထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။ပြည်သူကိုဒုက္ခမျိုးစုံပေးနေတဲ့စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးပြုံးချိုလဲတေသွားတယ်လို့သိရပါတယ်။အလားတူစကိုင်းတိုင်းမြောင်မြို့နယ်မှာကြောက်ရရစကန်ရဲ့စကန်မှုကကြိုက်တဲ့ drone လာခဲ့ပြန်လဲမရှိဘူးဆိုပြီးပြောကဂျမ်ဘာရှိတယ်ဆိုပြီးစိန်ခေါ်ခဲ့တဲ့အတွက်စတင်မာလာစကူရဲ့နေနဲ့9:30မိနစ်ကကြောက်ရစကန်ကိုပြည်သူကာကွယ်တပ်ဖွဲ့တွေကအီဂါနာနဲ့နှစ်ကြိမ်တိုက်ခတ်ခဲ့တယ်လို့မြောင် CDSWM ကပြောပါတယ်။ပထမ drone ကကျောင်းရည်စခန်းပေါ်ကိုရခင် drone တွေဖျက်ချခံရတဲ့နေရာနဲ့ဒုတိယ drone မှာအီဂါနာနဲ့ထိထိမိမိကျဲချနိုင်ခဲ့တယ်လို့ဆိုပါရတယ်။ဒီ drone စစ်စရေးမှာအကြမ်းဖက်စစ်ကောင်စီဘက်ကတပ်သားတေဆုံးမှုနဲ့ထိခိုက်မှုကိုအတိအကျမသိရှိရသေးဘူးလို့ဆိုပါရရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါ။ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမညပါ။